Sandy. According to Wikipedia, on March 7, 321, however, Roman Emperor Constantine I issued a civil decree making Sunday a day of rest from labor, stating, "All judges and city people and the craftsmen shall rest upon the venerable day of the sun." Sandy. According to Wikipedia, on March 7, 321, however, Roman Emperor Constantine I issued a civil decree making Sunday a day of rest from labor, stating, "All judges and city people and the craftsmen shall rest upon the venerable day of the sun." Sandy. According to Wikipedia, on March 7, 321, however, Roman Emperor Constantine I issued a civil decree making Sunday a day of rest from labor, stating, "All judges and city people and the craftsmen shall rest upon the venerable day of the sun." $1,000 to anyone who can prove to me from the Bible alone that I am bound to keep Sunday holy. There is no such law in the Bible. It is a law of the Holy Catholic Church alone. The Bible says, "Remember the Sabbath day to keep it holy." The Catholic Church says, "No. By my divine power, I abolish the Sabbath day and command you to keep holy the first day of the week." And lo, the entire civilized world bows down in a reverent obedience to the command of the Holy Catholic Church. T.N. Wright, CSSR, in a lecture at Hartford, Kansas, February 18, 1884. The Catholic Church, for over 1,000 years before the existence of a Protestant, by virtue of her divine mission, changed the day from Saturday to Sunday. The Catholic Mirror, September 23rd, 1893. Question: which is the Sabbath day? Answer: Saturday is the Sabbath day. Question: why do we observe Sunday instead of Saturday? Answer: we observe Sunday instead of Saturday because the Catholic Church, in the Council of Laodicea, AD 336, transferred the solemnity from Saturday to Sunday. Peter Geyerman, The Convert's Catechism of Catholic Doctrine, 2nd edition, 1910, page 50. Question: have you any other way of proving that the Church has power to institute festivals of precept? Answer: had she not such power, she could not have done that in which all modern religionists agree with her. She could not have substituted the observance of Sunday, the first day of the week, for the observance of Saturday, the seventh day, a change for which there is no scriptural authority. Stephen Keenan, A Doctrinal Catechism, page 174. There is but one church on the face of the earth which has the power, or claims power, to make laws binding on the conscience, binding before God, binding under penalty of hellfire. For instance, the institution of Sunday. What right has any other church to keep this day? You answer: by virtue of the third commandment. The papacy changed the fourth commandment and called it the third, which says, "Remember that thou keep holy the Sabbath day." But Sunday is not the Sabbath. Any schoolboy knows that Sunday is the first day of the week. I have repeatedly offered $1,000 to anyone who will prove by the Bible alone that Sunday is the day we are bound to keep, and no one has called for the money. It was the Holy Catholic Church that changed the day of rest from Saturday, the seventh day, to Sunday, the first day of the week. T. N. Wright, CSSR, in a lecture delivered in 1893. Yeah. ဘုန်းကြီးတို့တွေနားမယောင်ကြဖို့အရေးကြီးတယ်။ဘ
ဘုန်းကြီးတို့ငယ်ငယ်တုန်းကလည်းအာရိမန္တလေးမှာပဲမှတ်မိသေးတယ်ယက်စီအထူးကိုဆရာဝန်တယောက်ကိုတောက်ပြသူကဗုဒ္ဓဘာသာမဟုတ်ဘူးဘာသာခြားဘုန်းကြီးတို့ကငယ်သေးတော့ဘာသာတရားကြောင်းလည်းကောင်းအောင်မသိသေးဘူးပေါ့နော်သူကဘာတွေပြောတော့ဆိုလောကမှာဖျားဆိုတာတဆူတည်းပဲရှိတယ်သူပြောလို့တဲ့ဖျားကောရမဗုဒ္ဓပြောတာမဟုတ်เนาะကဘာမှာဖះဆိုတာတဆူလည်းပဲရှိသူတို့ပြောကျင်တဲ့ဖះဘာလို့ဆိုဂော့ဆိုတဲ့ဖះပဲပေါ့အဲ့ဒီဂော့ဆိုတဲ့ဖះကိုမြင်ဘူးတဲ့ပုဂ္ဂိုလ်လူမှမရှိဘူးเนาะအဲ့ဒီဖះကလည်းတခါမှသူတို့ကိုတရားဟောတာလည်းမရှိဘူးအေးတဆင့်ကနေပြီးတော့ဖះသခင်ကပြောတယ်ဖះသခင်ကပြောတယ်ကဲဖះသခင်ကပြောတာဘယ်သူကြားတယ်လဲလို့မေးလို့ရှိရင်ဘယ်သူမှကြားတဲ့လူမရှိဘူးเนาะအစင်းစင်ပြောလာတာနောက်ဆုံးမှာဘာမှမရှိတော့ဘဲနဲ့ဟိုထိုးဒီဟိုလက်ညှိုးထိုးဒီလက်နဲ့ထိုးနဲ့နောက်ဆုံးကြတော့မရှိတဲ့လမ်းကြောင်းပေါ်ရောက်သွားတာပဲတရားခံလက်တယ်ရှာမရတဲ့ရှာမရတဲ့လမ်းကြောင်းပေါ်ရောက်သွားတာပဲဘယ်တော့မှမဆုံးနိုင်တဲ့အစဉ်အဆက်ကြီးတစ်ခုကိုပဲပြောမယ်ဘယ်သူမှသိတာမဟုတ်ဘူးဘုန်းကြီးတို့တွေကိုးကွယ်နေကြတဲ့ဘုရားမြတ်စွာဆိုတာဒါမျိုးမဟုတ်ဘူးလေလူသားတွေကတရားကျင့်ပြီးတော့ထူးထူးခြားခြားအသိဉာဏ်တွေရလို့မှန်ကန်တဲ့လင်းစင်တစ်ခုကိုချက်မှတ်ပြီးဒုက္ခအဆုံးသတ်ရေးကိုဟောပြောတာအဲ့တော့ယုံကြည်စိတ်ချသူပြောတာလည်းမဟုတ်ဘူးကိုပြောတာလည်းမဟုတ်မြတ်စွာဘုရားသခင်ကိုတော်မြတ်ကအတိအကျဟောထားရှိတယ်လေတယံအဘိညာသစ္စိကတဝါပဝေတိမိကိုယ်တိုင်သိပြီးတော့ကိုယ်တိုင်လက်တွေ့ကျင့်သုံးပြီးတော့မှအတွေ့အကြုံတိုင်ဟောပြောတာပါတဲ့အစဉ်လာ tradition ကိုဟောပြောတာလည်းမဟုတ်ဘူးစာအုပ်ထဲပါလို့ဟောတာလည်းမဟုတ်ဘူးစိတ်ကူးပြီးတော့အကြံရလို့ဟောတာလည်းမဟုတ်ဘူးတဲ့။ဟောတစ်ဆင့်ကဘယ်တမန်ကပြောလို့ဆိုတာမျိုးလည်းမပါဘူးဒီထဲမှာနော်။အဲ့တော့လက်တွေ့ကျင့်သုံးနေ။မြတ်စွာဘုရားကိုယ်တိုင်ကိုကအမခန့်ချက်ပေးတယ်လေ။ဒီတရားတွေဟာတဲ့ငါဟောတဲ့အတိုင်းလိုက်တာကျင့်သုံးမယ်ဆိုရင်ပန်ဒိဋ္ဌိကောမင်းတို့ကိုယ်တိုင်သိနိုင်တယ်လို့ဆိုတာ။ဒီတဲ့ကောင်းတဲ့ guarantee ပဲမှရှိမှာလေပေါ့။ကိုယ်တိုင်လုပ်ကြည့်ရင်ကိုယ်တိုင်ရတယ်ဆိုတာ guarantee ရှိတာပဲပေါ့အဲ့တော့အဲ့ဒါကြောင့်မို့ဒီသာသနာကိုနေယာနိကသာသနာလို့ခေါ်တာအဲ့ဒါခါတလေအတန်တူတာတွေအခုခေတ်မှာတော်တော်များတယ်သူကလည်းသာသနာငါလည်းသာသနာသူကလည်းသာသနာရေးငါလည်းသာသနာရေးနော်သူကလည်းဖယားငါလည်းဖယားဖယားဆိုတာတူတူပါပဲလို့ပြောလို့လည်းပြောတယ်ဟောဥပုသ်ဆောင်တယ်သူလည်းဥပုသ်ဆောင်တယ်ကိုယ်လည်းဥပုသ်ဆောင်ဘုန်းကြီးတို့တွေတတိထားရမှာကအတန်တူပေမဲ့လို့အဆန်တူရလားဆိုတာကိုတတိထားဖို့လို့ပေါ့အဲအတန်ကတော့တူလိမ့်မယ်သူကလည်းကမ္မထာအထုတ်တယ်ကိုကလည်းကမ္မထာအထုတ်သူကလည်းပရိစိတ်မယ်ကိုကလည်းပရိစိတ်သူကလည်းဖရာကုံတော်ပွားတယ်ကိုကလည်းဖရာကုံတော်ပွားတယ်ဟောတေချာကြည့်ရင်တမမသိတဲ့ပုဂ္ဂိုလ်တွေကတော့ဘာသာတရားအတူတူပဲလို့ဒီလိုသွားအမှန်တမ်းမှကွဲပြားချမ်းသာမှုတွေအခြေခံကွဲပြားချမ်းသာမှုမသိလို့ရှင်ရောရောင်ပြီးတော့ဘာသာတရားဆိုတာတူတူပါပဲလို့လုံးတဲ့ထဲမှာဟာဟုတ်နိုးနိုးလို့ထင်ပြီးတော့သွားလုံးပြီးလို့ရှင်ဒုက္ခတွေရောက်မယ်အဲ့တော့လုံးဝမတူအနစ်သာရပိုင်းကိုကြည့်ရမယ်လုံးဝမတူဥပုသ်ဆောင်တာလေးတစ်ခုပဲကြည့်လေဥပုသ်ဆောင်တာလေးပဲတစ်ခုကြည့်ဘုန်းကြီးတို့ဟောထားတာရှိတယ်ဥပုသ်ဆောင်ခြင်းအဓိပ္ပာယ်ဆိုတာအရင်ကဟောထားဘူးလေအဲ့ဒီဥပုသ်ဆောင်နေဆိုတာကအင်မတန်မှကွာခြားတယ်ဘုရားဘာသာတွေဥပုသ်ဆောင်နေဆိုတာကိုချင်းတရားနဲ့နေထိုင်ခြင်းလို့အဓိပ္ပာယ်ရကိုချင်းတရားကိုကျင့်သုံးပြီးနေထိုင်ခြင်းလို့ဥပုသ်အစာမစားရုံတက်တက်မဟုတ်ဘူးလူတွေကညနေစာထမင်းမစားတာလေးကိုဥပုသ်လို့ထင်နေတာနော်ခိုးစားနေဘယ်လိုလုပ်မလဲအဲ့တော့ညနေစာလေးဥပုပ်မစားတာကိုဥပုပ်ခေါ်တာမဟုတ်ဘူးနော်ကိုစောင့်တည်ထားတဲ့ကိုချင်းတရားကိုရဲ့
bound down low tara body. Take tanta. Take an evening, a bam low poo, balota, I shall mess with it. Eddie shown jin net chatty, like it. Shibadi la Ugo sound hare, so like it. Take an evening, that's a much shall me. The Mia Osa Kojima shall me, Mamiado, Miron Jemma shall mess with it. Teachings in you, like it, my love solution. Yana Boguri chin, a chin he daria. Bamboguri chimu kettily. Edelu Yahana, the chin, a chin yogu, digging it, the yetta, le doodle, chinayavi, so that a blow mon yatale. That the loam alone I know, but the yellow low like this, so a long mon yatale. A sanga kayon that the ubos on a hobu. Samasabu, so raha. Uravadari Samasavu Sura Angakana Mofu Manema Wang Satara Sananai Huba Masavu Sura Varo Baichin Novu Asa Adre Alome Show Dovu Alome Show Dov Valo Dun Deya Nalun Dunaine Bovido Satega Seye and Yin Jiri Utan Shen on Lo Nine Oh Deya Nalun Dun Jim Satema Chipola Seye and Yin Jiri Utan Shen Lo Era had to get Ugo yet another. Ero, do let Ugo sound, go let Ugo sound, pure mesology, and Nidara Jin do a la die cheapo. Madu solution, Adana do da. Era Jamolo, Tadana doma di Buram Yasai, Tadana, Nia Nika Tadana look corre. Low in, low dead, I pit it, Tadana. Era Jamolo, Koye, Tadana, yet, and Nidara, Tibu, Madame Yetipo. And no more solution, and Nidarago, Madilosin, Tigni Kema. Father Deari, your young widow, Holu Aleta, Dinu Aleta, so Holu tenita jap. Oh, Madibu, Duru Male Payasi, Duru Male Deasi, Duru Male Tangasi, Pony Seed, and so widow Hogala. It do la lo swing, long qua chare, nitaraje. Ajamolo, Adan do vido, Dilo, and nitaraje, Madure, a chain nidigo. A kuma Piopiara, Mobu, Yasavia, let take a leve, Dilo, eh? Do let do do wa velu. Mammy Simia Alon, Critona Malay Mingalava, Gangi out Yiji, Boma Yiji, Get in Chingo, Taman Bido, Wingachimare. General Luri Doro Mimia, Gonda Lu in Gonda Yamabo. General Jenna in Yamabo, look Tinjavare. The Jan Ubo Ne, Lai Shao Yale, Get in Chinyame, look Timbi. Ubo Nego Tinjare, Ubo Nego Hojavare. Pinyat the Yago, Jimboya, and Dre, Hojavare, Tinjavare. ဒါကြောင့်ဘုရားခင်နှုတ်ကပတ်တော်တမန်တရားဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတဲ့ဒီကနေ့ဝင်ငှချင်ပါတယ်
ကျွန်တော်တို့အသက်တာမှာအသက်ရှင်တဲ့အခါမှာလူတွေတုံတင်တဲ့ဩဝါဒဂိုင်းကရဘာသာရေးကတင်တဲ့ဩဝါဒထက်အရေးကြီးတာဟာဘုရားတကယ်နှုတ်ထွက်စကားဖြစ်ပါတယ်တမာကျမ်းစာဟာအရေးကြီးဆုံးဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကိုယ်တိုင်တမာတရားကိုလေ့လာဖို့လိုတယ်အခုပြောမဲ့ကျမ်းချက်တွေဟာကျွန်တော်ရဲ့အသက်တာအတွက်အရေးကြီးတဲ့အတွက်ဒါကိုအလေးနဲ့ဆင်ခြင်ဖို့ရန်အတွက်မိတ်ဆွေကိုပြောချင်ပါတယ်ဘုရားသခင်ရဲ့ကျေးဇူးတော်အားဖြင့်ကျွန်တော်တို့နေ့စဉ်ဒီလ12နာရီမှာကျွန်တော်တို့ထုတ်လွှင့်နေကြဖြစ်တဲ့မျက်မှောက်ရေးရနဲ့တမချန်းစာ SDA အဖွဲ့အစည်းနဲ့ပတ်သက်ပြီးတော့မှဒီသတ္တမနေ့ဥပုပ်အသင်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဆွေးနွေးလေ့လာတဲ့အခါတိုင်းမှာကျွန်တော်တို့သိရမယ့်ပုဂ္ဂိုလ်နှစ်ယောက်ရှိပါတယ်။အဲဒီပုဂ္ဂိုလ်နှစ်ယောက်ကတော့ဒီအဖွဲ့အစည်းကိုအစပြုခဲ့တဲ့သူတွေဖြစ်ပါတယ်။ပထမတစ်ယောက်ကတော့ဝီလျံမီလာဖြစ်ပါတယ်။1882-1849မှာသူဟာတက်ရှိထင်ရှားကဘာမီကြီးပေါ်မှာရှိခဲ့တဲ့သူတယောက်ဖြစ်တယ်။သူဟာစိုက်ပျိုးမွေးမြူရေးသမားတရားဟောဆရာတယောက်ဖြစ်ပါတယ်။နောက်တစ်ဖက်မှာစိုက်ပျိုးမွေးမြူလုပ်ငန်းလုပ်ရင်းတဲ့သူကတရားဟောတာဖြစ်တယ်။နောက်ဒုတိယတယောက်ကတော့ Ellen G. White တချို့ကလည်းမမ White လို့လည်းခေါ်တယ်။နော် E. G. White ပေါ့။သူကတော့1829ကနေ1955အတွင်းမှာရှိခဲ့တဲ့ပုဂ္ဂိုလ်တဦးဖြစ်ပါတယ်။သူကတော့ SDA အဖွဲ့အစည်းကသူတို့ SDA ရဲ့ Prophet မှတယောက်အနေနဲ့အတိမတ်ပြုထားတာဖြစ်ပါတယ်။ဆိုတော့ဒီအပွဲအစည်းခေါင်းဆောင်တွေထဲမှာအထူးသဖြင့်မီလန်အနေနဲ့ဘာပြောခဲ့ဘူးလဲဆိုရင်ယေရှုခရစ်တော်ဟာ1843မတ်လ27နဲ့1844မတ်လ27အတွင်းထဲမှာဒီတနှစ်တာအတွင်းထဲမှာဒုတိယချိန်ကြွလာပြီးတော့မှကဘာမြေကြီးအဆုံးသတ်မယ်ဆိုပြီးသူကဟောပြောဝင်ခခဲ့တာဖြစ်ပါတယ်။သူပြောတဲ့အတိုင်းမဖြစ်လာတဲ့အခါမှာခရစ်တော်ရဲ့ဒုတိယကြိမ်ကြွလာပြီးကမ္ဘာအဆုံးသတ်မဲ့ရက်ကို1844အောက်တိုဘာ22ဆိုပြီးသူကထပ်ရွှေ့ခဲ့တာဖြစ်ပါတယ်။ဒါကတော့ SDA အဖွဲ့အစည်းရဲ့ founder တယောက်ဖြစ်တဲ့ William Miller ရဲ့ကနေဦးလွဲချော်မှုလို့ပြောရမှာဖြစ်ပါတယ်။ဒီအောက်တိုဘာ22844မှာမဖြစ်လာတဲ့နောက်ပိုင်းမှာလေသူ့ရဲ့အဖွဲ့အစည်းမှာသူ့နောက်ကနေဆက်ပြီးတော့ဦးဆောင်ခဲ့တဲ့ EG White ကလည်းဘာဆက်ပြောလဲဆိုရင်သူတို့ဒီမှာတော့သူတို့အသင်းတော်မှာတုံးတုံးနဲ့အရာကတော့ investigative judgment လို့ခေါ်ပါတယ်เนาะစုံစမ်းစစ်ဆေးစီရင်ခြင်းပေါ့သူတို့ကဘယ်လိုယူဆလဲဆိုရင်သူတို့ကဘယ်လိုယူဆလဲဆိုရင်ခရစ်တော်ဒီကားတိုင်းမှာအသေးခံအသွေးသွင်းပြီးတဲ့အချိန်မှာကျွန်တော်တို့အပြစ်သားတွေဖြောက်မှတ်ခြင်းခံစားဖို့ရန်အတွက်ကနဦးလှုပ်ဆောင်မှုကိုတော့ပြုတ်ပြီးသွားပြီအဲ့ကနေလှုပ်ဆောင်မှုကကျွန်တော်တို့အပြစ်သားတွေအတွက်လုံလောက်မှုမရှိသေးဘူးအစာပြုတ်ရုံပဲရှိသေးတယ်အဲ့အတွက်ကြောင့်ဒီခရစ်တော်ပြုတဲ့ဖြောင့်မတ်ခြင်းအမှုစုံလင်ဖို့ရန်အတွက်သူကသူ့ရဲ့ founder ဖြစ်တဲ့မီလန်ရဲ့ဟလာတုံးဆွဲတဲ့ခုနှစ်တက်ကရစ်ကိုပဲယူပြီးတော့1844မှာအရှင်ရှုသည်ဟလာအသက်ရှင်ဆုံးဌာနထဲကိုဝင်ရောက်ပြီးတော့မှကနေဦးလှုပ်ဆောင်ထားတဲ့ဖြောင့်မတ်ခြင်းအမှုကိုစုံလင်စေဖို့ရန်လှုပ်ဆောင်တယ်ဆိုပြီးတော့မှသူကယူဆတာဖြစ်ပါတယ်ဆိုလို့ကျင်တာ AD 30ခရစ်တော်ကတိုင်းမှာအသေးခံအသွေးသွင်းလုံးကဖြောင့်မတ်ခြင်းအမှုကိုအစာပြုလှုပ်ဆောင်ပြီးမစုံလင်သေးဘူးဒီ 7 day adventist လို့ခေါ်တဲ့ STA စနေဥပုပ်အသင်းပေါ့နော်သူတို့ကခုနဆရာရှက်ကြီးပြောတဲ့အတိုင်းပေါ့ခရစ်တော်ရဲ့ထမြောက်ခြင်းခရစ်တော်ရဲ့အသွေးတော်အပြင်ကျွန်တော်ဖြတ်မှရောက်တယ်နော်သူလည်းအတိုင်းပဲပြောတယ်အဲ့မဲ့သူတို့မှာထပ်ပြီးတော့ပေါင်းလာတာရှိတယ်။အဲ့ဒီခံစားရတဲ့သာရသက်ကိုစနေဥပုပ်ဆောင်ခြင်းအဖြစ်ဆက်လက်ပြီးထိန်းသိမ်းကြော်ဝဲဆောက်ရှောက်အောင်ပြည့်ညတ်တရားကိုဆောက်ရှောက်ခြင်းအဖြစ်ဆက်လက်ပြီးထိန်းသိမ်းရမယ်ဆိုတဲ့ဒါထပ်ထည့်တယ်ဒါဖြစ်ပါတယ်။ဒီနေ့အဖြစ် cross ဆိုတဲ့ဖွဲ့စည်းကိုကျွန်တော်တို့ဘယ်လိုသတ်မှတ်လို့ရစဉ်ခရစ်တော်အပေါင်း something ပြောလိုက်ခရစ်တော်အပေါင်းသုံးစုံတစ်ခုပေါ့ခရစ်တော်ဘာတဲ့လည်းမဟုတ်ဘူးကျန်တဲ့ဟာပါလူတွေလို့ပြောလိုက်ရင်ဒါကတော့ပါဆိုခပ်လို့ကျွန်တော်ပြောလို့ရမှာဖြစ်ပါတယ်။ဟောသူတို့ခုနပြောတဲ့အတိုင်းဟဟလာ AD 320မှာတဲ့အဲ့ဒီအချိန်မှာရှိတဲ့ဟို Roman Catholic သင်းတော်ပေါ့နော်။ဒီပုံရဟန်းမင်းကမလုပ်လိုက်လို့ဆိုရင်စနေနေ့ကိုကိုွယ်နေတဲ့အချိန်ကနေပြီးတော့တင်းနှင်းကိုညို့ရွှေ့လိုက်ပြောပါတယ်။ဒါတော့သာမိုင်းကြောင်းနေပြောတာကျွန်တော်တို့ကျန်းစာကျမ်းစာအပေါ်မှာအခြေခံပြောပါမယ်ကျွန်တော်တို့သမိတ္တကာလယုံကြည်သူတွေဟာသ
အမချမ်းစာရစနေနေ့မှာကိုးကွယ်တဲ့သူမဟုတ်ပါဘူး။တခင်ရှုပြတည်ခြင်းကိုရှင်းပြထမ်းပြတဲ့နေသည်ဟုသောတခင်ပြားနေ့တင်းငွေတွေမှာကိုးကွယ်ကြတဲ့သူတွေဖြစ်ဒီ7 day adventist လို့ခေါ်တဲ့ STA စနေဥပုသ်တင်ပေါ့နော်။သူတို့ကနာဆရာရှက်ကြီးပြောတဲ့အချိန်ပေါ့ခရစ်တော်ရဲ့ထမ်းမြောက်ခြင်းခရစ်တော်ရဲ့အသွေးတော်ဖြင့်ကျွန်တော်ဖြတ်မှရောက်တယ်။နော်သူတို့လည်းအတိုင်းပဲပြောတယ်။ဒါပေမဲ့သူတို့မှာထပ်ပြီးတော့ပေါင်းလာတာရှိတယ်။အဲ့ဒီခံစားရတဲ့သာရတဲ့ကိုစနေဥပုသ်ဆောင်ခြင်းအဖြစ်ဆက်လက်ပြီးထိန်းသိမ်းတာဝယ်ဆောက်ရှောက်အောင်ပြည့်ညတ်တရားကိုဆောက်ရှောက်ခြင်းအဖြစ်ဆက်လက်ပြီးထိန်းသိမ်းရမယ်ဆိုတဲ့ဒါထပ်ထည့်တယ်ဒါဖြစ်ပါတယ်။ဒီနေ့အဖြစ်ခေါ့ဆိုတဲ့ဖွဲ့စည်းကိုကျွန်တော်ဘယ်လိုသတ်မှတ်လို့ရဆိုရင်ခရစ်တော်အပေါင်း something ပြောလိုက်ခရစ်တော်အပေါင်းသုံးစုံတစ်ခုပေါ့ခရစ်တော်ဘာတဲ့လည်းမဟုတ်ဘူးကျန်တဲ့ဟာပါလူတွေလို့ပြောလိုက်ရင်ဒါကတော့ပါဆိုခပ်လို့ကျွန်တော်ပြောလို့ရမှာဖြစ်ပါတယ်။ဟောသူတို့ကျွန်တော်ပြောတဲ့အတိုင်းဟာလာ AD 320မှာတဲ့အဲ့အချိန်မှာရှိတဲ့ဟို Roman Catholic သင်းတော်ပေါ့နော်ဒီပုံရဟမင်းကဘာလုပ်လိုက်လဲဆိုရင်စနေနေ့ကိုးကွယ်နေတဲ့အချိန်ကနေပြီးတော့တင်းနှင်းကိုရွှေ့လိုက်ပြောပါတယ်ဒါတော့တာမိုင်းချောင်းနေပြောတာကျွန်တော်ကျမ်းစာပုံမှာအခြေခံပြောပါမယ်ကျွန်တော်တို့မစ်တကာလာယုံကြည်သူတွေဟာအမကျမ်းစာရစနေနေ့မှာကိုးကွယ်တဲ့သူမဟုတ်ပါဘူးတခင်ရှုပြတည်ခြင်းကိုရှင်းပြထမ်းပြတဲ့နေသည်ဟုသောတခင်ပြားနေတင်းနှင်းကိုမှာကိုးကွယ်ကြတဲ့သူတွေဖြစ်ဓမ္မမိတ်ဆွေများအားလုံးခရစ်တော်နာမနဲ့မင်္ဂလာပါကောင်းကင်အောက်မြေကြီးပေါ်မှာအရေးကြီးတဲ့ကယ်တင်ခြင်းကိုထပ်မံပြီးတော့ဝင်ငှချင်ပါတယ်ကျွန်တော်တို့လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့ကျွန်တော်တို့ကြည့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါတယ်ဒါကြောင့်ဥပုံနဲ့လိုက်လျှောက်ရင်လည်းကယ်တင်ခြင်းရမယ်လို့ထင်ပြီးဥပုံတွေကိုတင်ကြတယ်ဥပုံတွေကိုဟောကြပါတယ်ပြည့်ညတ်တရားကိုကျင့်ပွင့်ရအတွက်ဟောကြပါတယ်တင်ကြပါတယ်ဒါကြောင့်ဘုရားရှင်နှုတ်ကပတ်တော်တမန်တော်ဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖွင့်ရတဲ့ဒီကနေ့ဝင်ငှချင်ပါတယ်ကျွန်တော်တို့အသက်တာမှာအသက်ရှင်တဲ့အခါမှာလူတွေတုံတင်တဲ့ဩဝါဒဂိုင်းကနဘာသာရေးကတင်တဲ့ဩဝါဒထက်အရေးကြီးတာဟာဘုရားတကယ်နှုတ်ထွက်စကားဖြစ်ပါတယ်တမာကျမ်းစာဟာအရေးကြီးဆုံးဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ကိုယ်တိုင်တမာတရားကိုလေ့လာဖို့လို့ကျွန်တော်ပြီးခဲ့တဲ့ဆွေးနွေးကမ်းမှာဒီအယူလွဲများနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့စတင်ဆွေးနွေးခဲ့ပါတယ်။နောက်အယူလွဲတွေရဲ့အဲမှာမှကျွန်တော်ပထမဆုံးတစ်ခုအနေနဲ့ယေဟောဝါတည်ခံအကြောင်းကိုကျွန်တော်ဆွေးနွေးခဲ့ပါတယ်။အဲ့တော့ဒီတစ်ပတ်မှာလည်းဆက်လက်ပြီးတော့မှဒီအယူလွဲအဖွဲ့တွေထဲကနေပြီးတော့မှနောက်ထပ်အဖွဲ့တစ်ဖွဲ့ဖြစ်တဲ့ဒီပတ္တမနေ့ဥပုတ်အတင်းပေါ့ SDA 7 day adventist ဒီအကြောင်းကိုကျွန်တော်ဆက်ပြီးတော့မှဆွေးနွေးမှာဖြစ်ပါတယ်ဆိုတော့ပထမဆုံးအနေနဲ့ဒီ7 day adventist ဒီကိုကျွန်တော်တို့ဘယ်လိုသတ်မှတ်မလဲဆိုတာကနေပြီးတော့ကျွန်တော်စကြင်ပါတယ်ဒီတတ္တမနေ့ဥပုတ်အတင်းကိုကျွန်တော်တို့ဧဝံဂေလိအတင်းတော်တွေကသူတို့ကို denomination ပေါ့နော်ကျွန်တော်တို့ဂိုင်းကနတစ်ခုနေဧဝံဂေလိဂိုင်းကနတစ်ခုအနေနဲ့ကျွန်တော်သတ်မှတ်မလားဓမ္မမဟုတ်လို့ရှိရင်cop လို့ခေါ်ရဲအယူလွဲအနေနဲ့ကျွန်တော်သတ်မှတ်မလားဆိုတော့မိကွန်ဝိဝါဒကွဲပြားစရာမိကွန်ဖြစ်ပါတယ်ဆိုတော့အစင်အလာရဆိုလို့ရှိရင်တော့တမိုင်းတစ်လျှောက်လုံးမှာ SDA ကိုကျွန်တော်တို့ဒီအယူလွဲအဖွဲ့ထဲမှာပဲကျွန်တော်ထည့်ထားပါတယ်ဒါပေမဲ့နောက်ပိုင်းမှာဧဝံဂေလိအသင်းတော်ကြီးရဲ့သဘောထားပြောင်းပြောင်းသွားတဲ့အရာပေါ်မှာမူတည်ပြီးတော့မှတချို့ကပြန်ပြီးတော့သူတို့ကိုခရစ်ယာန်ဒိုင်းကနတစ်ခုအနေနဲ့ပြန်ပြီးတော့မှသတ်မှတ်ခြင်းနဲ့အဖွဲ့ကြီးလည်းရှိတယ်အကြောင်းကျွန်တော်တို့ဒီဧဝံဂေလိအဖွဲ့စည်းတွေထဲမှာပြင်လေကျွန်တော်တို့ SDA ကိုတချို့ကဟိုလုံးဝပြက်ပြက်သားသားအယူလွဲများဆိုပြီးတော့မှကျွန်တော်သတ်မှတ်တဲ့အဖွဲ့စည်းတွေလည်းရှိတယ်လို့ကျွန်တော်တို့ internet တွေဘာတွေမှာသွားကြည့်မယ်ဆိုလို့ရှိရင်တော့ Wikipedia တို့တခြားဒီလို internet စာမျက်နှာတွေမှာတော့သူတို့ကိုဒါကတော့ဟိုသတင်းစာသမားတွေ media သမားတွေရဲ့ကျင့်ဝတ်အရာဖြစ်ကောင်းဖြစ်မှာပေါ့နော်သူတို့ကိုဒီလိုပဲဒီလို Christian ဂိုင်းကနာတခုအနေနဲ့သူတို့ကသတ်မှတ်ပြီးတာရှိပါတယ်လို့အဲ့တော့ကျွန်တော်တို့ကိုယ်တိုင်လည်းလေ့လာကြည့်ပါတယ်သူတို့ဘာတွေယုံတယ်လဲပေါ့နော်ဘာတွေယုံတယ်လဲဆိုတာကိုကျွန်တော်တို့သူတွေရဲ့ဒီ internet စာမျက်နှာပေါ်တွေမှာတရားဝင် SD ဒီစာမျက်နှာတွေမှာကျွန်တော်သွားဖတ်လို့ရှိရင်တော့သူတို့ရဲ့ယုံကြည်ခံယူချက်တွေကိုကျွန်တော်တွေ့ရမှာဖြစ်တယ်ဆိုတော့အဲ့ဒါနဲ့ကျွန်တော်တို့အယူအလုပ်မခံရပါစေနဲ့လို့ကျွန်တော်တို့က SDA ဆိုပြီးတော့မှ internet မှာသွားရိုက်လိုက်မယ်သူတို့ရဲ့ဒီ confession of faith ပေါ့သူတို့ဘာတွေယုံကြည်တယ်လဲဘာတွေခံယူတယ်လဲဆိုတဲ့ဟာတွေကိုကျွန်တော်သွားဖတ်မယ်ဆိုလို့ရှိရင်တော့ကျွန်တော်ဧဝံဂေလိအတင်းတော်တွေနဲ့အတူတူပဲဖြစ်ပါတယ်သုံးပါးတစုကိုယုံကြည်တယ်နောက်ပြီးတော့ယေရှုတော်အားဖြင့်ကယ်တင်ခြင်းအားဖြင့်ပဲကယ်တင်ခြင်းယေရှုတော်အားဖြင့်ယုံကြည်ခြင်းအားဖြင့်ပဲကယ်တင်ခြင်းရောက်မယ်ယေရှုခရစ်တော်ရဲ့အသေခံခြင်းကကျွန်တော်တို့ကိုကယ်တင်ခြင်းရောက်စေတယ်စသဖြင့်ဒီလိုမျိုးသူတို့
ကျွန်တော်တို့အယူရဲအနေနဲ့တတ်မှတ်ဖို့အတွက်အရင်မှာခက်ခဲပါတယ်။ဒါပေမဲ့တကယ်မြည်ပြင်းမှာတကယ်လက်တွေ့မှာဆိုလို့ရှိရင်တော့သူတို့ရဲ့ကျင့်သုံးနေတဲ့အရာနဲ့သူတို့ရဲ့လက်တွေ့အသက်ရှင်ခြင်းကိုကျွန်တော်ကြည့်ရဆိုလို့ရှိရင်တော့ ဒီလိုဒီလိုမလာကြတဲ့ဆိုရာမင်္ဂလာပါခင်ဗျာကိုဗစ်ကိုဆက်ရောဂါကနေတော်လကောင်းကျေးဇံပေးအန္တရာယ်ကနေတော်လကောင်းကျွန်တော်တို့မျက်စိနဲ့မမြင်နိုင်မသိနိုင်တဲ့ဘေးအန္တရာယ်ကသိန်းကနေကင်ဝေးဖို့ယေရှုခရစ်တော်ဖခင်သခင်ရဲ့ ဤဒီလာလိုကိုဖျားတဲ့ခင်မိတ်နှံမှုတဲ့အချက်တွေကိုလေ့လာခြင်းဖြင့်မင်္ဂလာအပေါင်းကိုရရှိနိုင်ပါစေလို့ဥစွာပထမဆုမွန်ကောင်းတောင်းပေးလိုက်ပါရယ်ဒီနေ့ကျွန်တော်ဝင်ခဲ့မှုပြင်ဆင်ထားတဲ့အကြောင်းအရာကတော့ယုံကြည်သူများအနေနဲ့တတ္တမမြောက်ဥပုပ်နေ့ကိုစောင့်ထိန်မှုလိုအပ်သလားဆိုတဲ့အချက်ဖြစ်ပါတယ်တတ္တမမြောက်ဥပုပ်နေ့ကိုစောင့်ထိန်မှု ဤဒီလာလိုကိုဖျားသခင်မိတ်နှံမှုတဲ့အချက်တွေကိုလေ့လာခြင်းဖြင့်မင်္ဂလာအပေါင်းကိုရရှိနိုင်ပါစေလို့ဥစွာပထမဆုမွန်ကောင်းတောင်းပေးလိုက်ပါရယ်ဒီနေ့ကျွန်တော်ဝင်ခဲ့မှုပြင်ဆင်ထားတဲ့အကြောင်းအရာကတော့ယုံကြည်သူများအနေနဲ့တတ္တမမြောက်ဥပုပ်နေ့ကိုစောင့်ထိန်မှုလိုအပ်သလားဆိုတဲ့အချက်ဖြစ်ပါတယ်တတ္တမမြောက်ဥပုပ်နေ့ကိုစောင့်ထိန်မှု
6 ရက် ပတ် လုံး အလုပ် မျိုး ကို စူးစား ၍ လှုပ်ဆောင် လော့ တတ္တမ 2 ရက် သည် သင် ၏ ဖျား သခင် ထာဝရ ဖျား ၏ ဦးပုံ နှင့် ဖြစ် ၏ ထို နေ့ ၌ သင် မှ စ၍ သင် ၏ သာသမီး ကျွန် ယောက် ကြာ မိမ့် မ တရိတ်ဆန် သင် ၏ တကား အတွဲ ၌ နေ သော ဧည့်သည် အာဂံ တို့ သည် အလုပ် မလုပ် ရ အကြောင်း မူ က ထာဝရ ဖျား သည် မိုး ကောင်း ခင် မြေ ကြီး သမုတ်တရာ အရရ၌ ရှိသမျှတို့ကို 6 ရက် တွင် ဖန်ဆင်း ၍ တတ္တမ 2 ရက် ၌ ငြိမ်ဝတ်စွာ နေတော် မူ ၏ ထို ကြောင့် ထာဝရ ဖျား သည် တတ္တမ 2 ရက် ကို ကောင်းကြီး ပေး ၍ တန့်ရှင်းစေတော် မူ ၏ ဒီ ကျမ်းချက် အရ တတ္တမ မြောက် ဥပုံနေကို စောင့်ထိန်မှု ဣတိလလူတို့ကို ဖျား ခင် မိန့်တော် မူ ခြင်း မှာ ဖန်ဆင်း တော် မူ ခြင်း အမှု အလုံး ပြီးစီး တော် မူ ခြင်း ကို အခြေခံ ပါတယ် ဖျားသခင်က ဣတိလလူတို့ကို 6 ရက် အလုပ် လုပ်ပြီး တတ္တမ 2 ရက် မှာ တော့ ဘာ အလုံး မှ မလုပ် ရ ဘူး ဖျားသခင် အတွက် တည်တန့် ထား ရ မယ် လို့ မိန့်တော် မူ ပါတယ် နောက်ထပ် ကျမ်းချက် ထွမျှကျမ်း အခန်း 31 အခန်းငယ် 12 ကနေ 13 ကို ကြည့် ရ အောင်ပါ တပန် ထာဝရ ဖျား က သင် သည် ဣတိလ အမျိုး သား တို့ အား စင့် ဆို ရ မည် မှာ ငါ သည် သင် တို့ ကို တန့် ရှင်း စေ သော ထာဝရ ဖျား ဖြစ် ကြောင်း ကို သင် တို့ သိ စေ ခြင်း ငှ ငါ နှင့် သင် တို့ ၏ သား စဉ် မိဆက် စัจ္ကြာ၌ လက္ခဏာ သက် သေ ဖြစ် ဖို့ ရာ ငါ ဥပုံ နေ ကို စင်စစ် ဆောင် ရ ကြ မည် ဒီ ကျမ်းချက် အရ ဥပုံ နေ ကို စောင့် ထိန် မှု ဣတိလ လူတို့ကို ဖျားခင် မိန့်တော် မူ ခြင်း မှာ သူတို့ကို တန့် ရှင်း စေ တဲ့ သူ ဟာ ဖျား သခင် ထာဝရ ဖျား ဖြစ် တော် မူ ကြောင်း ကို အစဉ် အမြဲ သိ မှတ် ဖို့ ရန် အတွက် ဖြစ် ပါတယ် နောက်ထပ် ကျမ်းချက် တရား ဟော ရ ကျမ်း အခန်း 5 အငယ် 15 ကို ကျွန်တော်တို့ ကြည့် မယ် ဆို ရင် ဖျား သခင်က ဣတိလ လူတို့ကို ဥပုံ နေ ကို စောင့် ထိန် မှု မိန့်တော် မူ ခြင်း မှာ သူတို့ကို ဧဂုပ္တု ဂျွန် ဘွား က နေ ကယ် တင် တဲ့ သူ ဟာ ဖျားသခင် ဖြစ် တော် မူ ကြောင်း ကို သိ မှတ် ဖို့ ဖြစ် ပါတယ် တရား ဟော ရ ကျမ်း အခန်း 5 အငယ် 15 ကို ဖတ် ရ အောင် သင် သည် ဧဂုပ္တု ပြည် ၌ ဂျွန် ခံ ကြောင်း ကို ၎င်း သင် ၏ ဖျား သခင် ထာဝရ ဖျား သည် အာကြီး သော လက် ယုံ တော် ကို ဆန့် ၍ ထို ပြေ မှ သင် ကို နှုတ် ဆောင် တော် မူ ကြောင်း ကို ၎င်း အောင် မေ လော့ ထို အကြောင်း ကြောင့် သင် သည် ဥပုံ နေ ကို စောင့် ရ မည် ဟု သင် ၏ ဖျား သခင် ထာဝရ ဖျား မှာ ထား တော် မူ ၏ ကျွန်တော် ဖတ် ပြ ခဲ့ တဲ့ ဓမ္မ ဟောင်း ဓမ္မ ကျမ်း ချက် တွေ အရ တတ္တမ မြောက် ဥပုံ နေ ကို စောင့် ထိန် မှု ဖျား သခင် မိန့်တော် မူ သော လူ မျိုး ဟာ ဣတိလ လူ မျိုး ဖြစ် ပါ တယ် တပါး အမျိုး သား ဖြစ် တဲ့ ကျွန်တော်တို့ မဟုတ် ဘူး တတ္တမ မြောက် ဥပုံ နေ ဟာ ဖျား သခင် နဲ့ ဣတိလ အမျိုး သား စัจ္ကြာ မှာ ထာဝရ လက္ခဏာ သက် သေ ထာဝရ ပဒိညင် ဖြစ် ဖို့ ရန် အတွက် ဖျား သခင် က ဣတိလ လူကို ပေး ထား တဲ့ အကြောင်း ထွမျှကျမ်း အခန်း 32 အခန်းငယ် 73 ကနေ ပြော 19 မှာ ဖျား သခင် ကိုတော် တိုင် ကအတိ အလင်း မိန့်တော် မူ ပါတယ် ဓမ္မသစ်ကျမ်း ကို ကျွန်တော်တို့ ကြည့် မယ် ဆို ရင် တတ္တမ မြောက် ဥပုံ နေ ဟာ ခရစ်တော် ကို ညွန် ပြ တဲ့ အရေး ဖြစ် တယ် လို့ ကောလသဲ အခန်း 2 နှစ် အခန်းငယ် 16 ကနေ ပြော 19 မှာ အခု လို့ ပြော ထား ပါတယ် ထို ကြောင့် စား တောက် ခြင်း အမှု ပွဲ နှင့် လဆန်း နှင့် ဥပုံ နေ တို့ ကို စောင့် ခြင်း အမှု တွင် သင် တို့ ကို အဘယ် သူ မျှ မစစ် ကြော မစီရင် စေ နှင့် ထို အရာ တို့ သည် နောက် ဖြစ် လက်တန် သော အရာ တို့ ၏ အရေး ဖြစ် ကြ ၏ ကို မူ က ခရစ်တော် ၏ ကို ဖြစ် ၏ ဒီ ကျမ်းချက် မှာ ကျွန်တော်တို့ ကို ဘာ ကို ပြော ပြ နေ တယ်လဲ ဆို ရင် ဖျား သခင် ကို ဘယ် နေ မှ ကျွန်တော်တို့ ဝတ်ပြု ကို ကွယ် တယ် ဆို ရ အရေး မ ကြီး ဘူး လို့ ကျွန်တော်တို့ ကို ပြော ပြ နေ တာ ဖြစ် တယ် တတ္တမ မြောက် ဥပုံ နေ မှ ကျွန်တော်တို့ ကို ကွယ် သည် ဖြစ် စေ တနင်း ငွေ နေ မှ ကျွန်တော်တို့ ကို ကွယ် သည် ဖြစ် စေ အချား နေ ရ မှ ကျွန်တော်တို့ ကို ကွယ် သည် ဖြစ် စေ အဲ့ဒါ ကို မစင်ရင် ကြ နဲ့ လို့ ကျွန်တော်တို့ ကို ပြော နေ တာ ဖြစ် တယ် ဘာ ကြောင့် လဲ မောရှေ ရဲ့ ပညတ်တိ ကျမ်း မှာ ပါ တဲ့ မစား အပ် တဲ့ အစား ပွဲ တော် နေ့ လစား နေ့ နဲ့ ဥပုံ နေ့ နဲ့ ဆိုင် တဲ့ ပညတ် တွေ ဟာ ဖြစ် လာ မဲ့ အရာ များ ရဲ့
အယိတ်မျှတာဖြစ်ကြပြီးအစစ်ကတော့ခရစ်တော်ဖြစ်တော်မူကြောင်းအဲ့ဒီအယိတ်များကိုခရစ်တော်ကပြည့်စုံစေတော်မူပြီးဖြစ်ကြောင်းကောလောသဲအခိုင်1အငယ်14မှာအခုလိုပြောပြထားပါတယ်ငါတို့နဲ့ဆန့်ကျင်ဘက်ဖြစ်သောဝိနည်းအထုံးအဖွဲ့နဲ့ဆက်ဆိုင်သောလက်မှတ်ကိုခြေ၍လဝါကတိုင်မှာရိုက်ထားလျက်ငါတို့ဆက်ကြားထဲကပယ်ရှင်းတော်မူပြီဒီကျမ်းချက်မှာဘာကိုပြောနေသလဲဆိုရင်မောရှေရဲ့ပြညတ်တိကျမ်းမှာပါတဲ့အစာအစာနဲ့ဆိုင်တဲ့ပြညတ်ချက်နဲ့အိုးပေါက်ဆောင်ချင်းပြညတ်တွေကိုခရစ်တော်ကလဝါကားတိုင်မှာခြေလိုက်ပြီဖယ်ရှားတော်မူပြီလို့ကျွန်တော်တို့ကိုပြောပြနေတာဖြစ်တယ်အဲ့ဒီတော့ယုံကြည်သူယူဒလူမျိုးများနဲ့တပါးအမျိုးသားကျွန်တော်တို့ဟာအစာအစာနဲ့ဆိုင်တဲ့ပညာချက်အိုးပုတ်နဲ့စောင့်ချင်းနဲ့ဆိုင်တဲ့ပညာချက်တွေကနေလွတ်မြောက်တဲ့သူဖြစ်ကြပါတယ်ယုံကြည်သူကျွန်တော်တို့ဟာခရစ်တော်၌လွတ်လပ်သောသူဖြစ်ကြပါတယ်ဒါကြောင့်ယုံကြည်သူကျွန်တော်တို့ဟာတတ္တမမြောက်အိုးပုတ်နဲ့မှာဖြစ်စေတနင်္ဂနွေနဲ့မှာဖြစ်စေတနင်္လာအင်္ဂါဗုဒ္ဓဟူးဇာတပတိတောက်ကြဘယ်နေ့မှာပဲဖြစ်ဖြစ်ကျွန်တော်တို့အတွက်အစဉ်ပြင်းမဲ့နေ့ရက်ကိုရွေးပြီးတော့ဝတ်ပြုကိုးကွယ်ချက်အမှုကိုပြုလုပ်နိုင်တယ်အဲ့ဒီအမှုကိစ္စနဲ့ပတ်သက်ပြီးတော့သင်တို့ကိုဘယ်သူကမှမစီရင်နဲ့လို့ခုနကျွန်တော်ဖတ်ပြခဲ့တဲ့ကောလောသဲအခန်းကြီးနှစ်မှာတုံသင်ပြောပြထားပါတယ်ယောမအခိုင်းဆက်လေးမှာအစာအတော့နဲ့ဆိုင်တဲ့ပညာချက်ဥပုံနေနဲ့ဆိုင်တဲ့ပြညတ်ချက်ကိုဘလို့ဆက်ပြော့ပြောပြထားတယ်လဲဆိုတာကိုဆက်ပြော့ကြည့်ရအောင်ပါယောမအခိုင်းဆက်လေးအခန်းငယ်5ကနေ6အချို့သောသူသည်နေ့ရက်တစ်ရက်ကိုအခြားနေ့ရက်ထက်ပို၍မြတ်သည်ဟုယူဆ၏အချို့မူကားနေ့ရက်အလုံးအတူတူဖြစ်သည်ဟုယူဆ၏လူတိုင်းမိမိတို့ယူဆထားသောအရာအပေါ်စိတ်နှလုံးထဲ၌အပြည့်အဝယုံကြည်ပါစေ။အဲ့ဒါအလွန်အရေးကြီးပါတယ်။ကျွန်တော်စောင့်ထိုင်းတဲ့နေ့ရက်ဟာဘယ်နေ့ပဲဖြစ်ဖြစ်အရေးကြီးဆုံးကသခင်ဖရာအတွက်ဖြစ်ဖို့အဓိကပါ။အခန်းငယ်6ကိုဆက်ဖတ်ရအောင်။နေ့ရက်ကိုစောင့်ထိုင်းသောသူသည်သခင်ဖရာအတွက်စောင့်ထိုင်း၏။စားသောသူသည်လည်းသခင်ဖရာအတွက်စား၏။အကြောင်းမူကားသူသည်ဖယားသခင်ကိုကျေးဇူးတင်၏မစားသောသူသည်လည်းသခင်ဖယားအတွက်မစားဘဲနေ၍ဖယားသခင်ကိုကျေးဇူးတင်၏ကျွန်တော်ဆီမနရီဓမ္မတက္ကသိုလ်တက်တုံးကဓမ္မဟောင်းနဲ့ဟီဘရူးဘာသာမှာကျွန်တော်ရဲ့ပရိုဖက်ဆာဒေါက်တာပါဆန်ဆိုသူကဝတ်သားနဲ့တလိုက်ဆန်သွေးကိုလုံးဝမစားဘူးဘာကြောင့်မစားတာလဲကဲတင်ချင်းလုံခြုံဖို့အတွက်လားဒါမှမဟုတ်ဝိညာဉ်ပိုင်းဆိုင်ရာရင့်ကျက်ဖို့အတွက်လားဆိုပြော့သူ့ကိုကျွန်တော်တို့မေးတဲ့အခါမှာသူကမဟုတ်ပါဘူးငါအတွက်မစားတာပိုကောင်းမယ်ထင်လို့မစားတာပါတဲ့မစားအပ်တဲ့အသားကိုရှောင်ချင်းနဲ့ဥပုံနဲ့ကိုစောင့်ထိုင်ခြင်းဖြင့်ကဲတင်ချင်းမရရှိနိုင်ဘူးတတ္တမမြောက်အိုးပုတ်နေကိုမဆောင်ထင်းရင်ကဲတင်ခြင်းမရနိုင်ဘူးလို့တွန်တင်နေတဲ့သူတွေရှိတဲ့အကြောင်းကိုကျွန်တော်တို့သိပါတယ်။အဲ့ဒီတွန်တင်ချက်ဟာတမာကျန်းစာနဲ့မကိုက်ညီတဲ့မှားယွင်းတဲ့တွန်တင်ချက်ဖြစ်ပါတယ်။တတ္တမမြောက်အိုးပုတ်နေကိုဆောင်ထင်းခြင်းဖြင့်ကဲတင်ခြင်းမရရှိနိုင်ပါဘူး။မဆောင်ထင်းရင်လည်းကဲတင်ခြင်းမဆုံးရှုံးနိုင်ပါဘူး။ခရစ်တော်ရဲ့ဧဝံဂေလိတရားကိုကြားနာပြီးခရစ်တော်ကိုယုံကြည်ခြင်းဖြင့်သာကယ်တင်ခြင်းရရှိနိုင်တယ်။အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးယောဟန်အခိုင်း14အငယ်6မှာသခင်ယေရှုခရစ်တော်ကငါသည်လမ်းခရင်ဖြစ်၏တမန်တရားလည်းဖြစ်၏အသက်လည်းဖြစ်၏ငါကိုအမိမပြုလျင်အဘယ်သူမျှခမဲတော်ထံသို့မရောက်ရလို့အတိအလင်းတွင်တင်တော်မူပါရဲ့။တတ္တမမြောက်အိုးပုတ်နေကိုမဆောင်ထိုင်းရင်ကဲတင်ချင်းမရနိုင်ဘူးလို့သခင်ယေရှုဖရာကမတွန်သင်ပါဘူးခရစ်တော်ကိုရရှိပြီဆိုရင်အသားစားလို့ရတယ်မစားဘဲနေလို့လည်းရတယ်
တတမမြောက်ဥပုံနေကိုစောင့်ခြင်းလဲရတယ်မစောင့်ရင်လဲရတယ်ယုံကြည်သူကျွန်တော်တို့ဟာခရစ်တော်၌လွတ်လပ်သောသူဖြစ်ကြပါတယ်သို့တော့ကျွန်တော်တို့ရဲ့လွတ်လပ်ခြင်းကိုအခြားသောသူတို့အတွက်ထိမိပြတော့လဲစရာမဖြစ်ဖို့တော့တတိပြုရမယ်တနင်းတွင်နေမှာဘာကြောင့်ဝတ်ပြုတ်ကိုးကွယ်ခြင်းကိုကျွန်တော်တို့ပြုလုပ်ရတာလဲဆိုတဲ့အချက်ကိုဆက်ပြီးတော့အနေငယ်သွားရအောင်ပါဤတိလလူတို့ကိုဖယားသခင်ပေးထားတဲ့တတမမြောက်ဥပုပ်နေဟာစနေနေ့ဖြစ်ပါတယ်တနင်္ဂနွေနေ့မဟုတ်ဘူးဒါဆိုရင်ဘာကြောင့်တနင်္ဂနွေနေ့မှာဝတ်ပြုတ်ကိုးကွယ်ခြင်းကိုကျွန်တော်တို့ပြုလုပ်တယ်လဲတချို့က AD 321မှာကွန်စတန်တင်ကဥပုပ်နေကိုစနေနေ့ကနေတနင်္ဂနွေနေ့ကိုပြောင်းလဲလိုက်တဲ့အတွက်ကြောင့်ဖြစ်တယ်လို့ဆိုကြပါတယ်တချို့ကလည်းရိုမန်ကက်သလစ်လုပ်တဲ့အတိုင်းလိုက်လုပ်နေတာလို့ဆိုကြပါတယ်ကျွန်တော်တို့ reform အသင်းတော်များကတနင်္ဂနွေနေ့မှာဝတ်ပြုတ်ကိုးကွယ်ခြင်းကိုပြုလုပ်ကြတာဟာကွန်စတန်တင်ရဲ့ပြဋ္ဌာန်းချက်ကိုလိုက်နာလို့မဟုတ်ပါဘူးရိုမန်ကက်သလစ်လုပ်တဲ့အတိုင်းကျွန်တော်တို့လိုက်လုပ်နေတာလည်းမဟုတ်ပါဘူးတမန်ကျမ်းစာထဲကတမန်တော်များနဲ့ကနအိုးယုံကြည်သူများရဲ့စာနမနာကိုကျွန်တော်တို့လိုက်နေတာဖြစ်တယ်။သင်ချင်းကနေယေရှုခရစ်တော်ဘယ်နေ့မှာထမြောက်တော်မူသလဲ။တနင်္ဂနွေနေ့မှာတပည့်တော်တို့စီမှာကိုထင်ပြတော်မူသောနေ့ရက်များဟာလည်းတနင်္ဂနွေနေ့ဖြစ်ပါတယ်။တမန်တော်တို့နဲ့ကနအိုးယုံကြည်သူများဟာသခင်ဖျားသင်ချင်းကနေထမြောက်တော်မူပြီးတဲ့နောက်ပိုင်းမှာသခင်ဘုရားကိုချီးမွမ်းကိုးကွယ်ဖို့ထမြောက်တော်မူသောနေ့တနင်္ဂနွေနေ့တိုင်းစုဝေးကြတယ်ကျွန်တော်တို့ reform အသင်းတော်တွေလည်းပဲတမန်တော်တို့နဲ့ကနဦးယုံကြည်သူတို့နေတူသခင်ဘုရားထမြောက်တော်မူသောနေ့တနင်္ဂနွေနေ့မှာသခင်ယေရှုဘုရားကိုချီးမွမ်းကိုးကွယ်ဖို့စုယုံကြတာဖြစ်ပါတယ်တနင်္ဂနွေနေ့ဟာတတမမြောက်ဥပုံနေ့စနေနေ့ကိုအစားထိုးတဲ့ယုံကြည်သူတို့ရဲ့ဥပုံနေ့မဟုတ်ပါဘူးကျွန်တော်တို့ reform အသင်းတော်များကတနင်္ဂနွေနေ့ကိုဥပုံနေ့အဖြစ်သတ်မှတ်ပြီးတော့ဝတ်ပြုတ်ကိုးကွယ်ခြင်းအမှုကိုပြုလုပ်နေကြတာမဟုတ်ဘူးတခင်ဖျားထမြောက်တော်မူသောနေ့ဖြစ်လို့တမန်တော်တို့နဲ့ကနဦးယုံကြည်သူများနေတူတခင်ဖျားကိုချီးမွမ်းကိုးကွယ်ဖို့ထမြောက်တော်မူသောတနင်္ဂနွေနေ့မှာကျွန်တော်တို့စုဝေးနေကြတာဖြစ်တယ်။ဒါဆိုရင်ယုံကြည်သူကျွန်တော်တို့ဟာတတမမြောက်ဥပုပ်နေ့မှာဝတ်ပြုကိုးကွယ်ခြင်းကိုလုပ်နိုင်သလား။အဖြေကတော့လုပ်နိုင်တာပေါ့။သို့တော့တတမမြောက်ဥပုပ်နေ့ကိုစောင့်ထိုင်းဖို့ရည်ရွယ်ချက်နဲ့ပြုလုပ်တယ်ဆိုရင်တော့အဲ့ဒါမှားတယ်။တမန်တော်တို့ဟာတတမမြောက်ဥပုပ်နေ့မှာဗိမာန်တော်ကိုသွားလည်ရှိကြတဲ့အကြောင်းတမန်တော်ဝတ္ထုမှာကျွန်တော်တို့မကြာခဏတွေ့ရပါတယ်တတမမြောက်ဥပုပ်နေ့ကိုစောင့်ထိုင်းမှုရည်ရွယ်ချက်နဲ့ဗိမာန်တော်ကိုသူတို့သွားကြတာမဟုတ်ဘူးတတမမြောက်ဥပုပ်နေ့ကိုစောင့်ထိုင်းလည်ရှိတဲ့ငရဲကြမဲ့ယူဒလူတို့ကိုခရစ်တော်ရဲ့အေးဝံဂေလိတရားကိုဝေငှဖို့ရည်ရွယ်ချက်နဲ့ဗိမာန်တော်ကိုသွားကြတာဖြစ်တယ်တတမမြောက်ဥပုပ်နေ့ကိုစောင့်ထိုင်းခြင်းဖြင့်ကယ်တင်ခြင်းမရနိုင်ပါဘူးခရစ်တော်ရဲ့ဧဝံဂေလိတရားကိုကြားနာပြီးခရစ်တော်ကိုသာအမိပြုခြင်းဒါမှမဟုတ်ယုံကြည်ခြင်းဖြင့်သာကယ်တင်ခြင်းကိုရရှိနိုင်တယ်ခရစ်တော်ရဲ့ဧဝံဂေလိတရားဟာယူဒလူမျိုးများနဲ့တပါးအမျိုးသားများယုံကြည်သမျှသောသူတို့ကိုကယ်တင်ခြင်းရရှိစေသောဖယားသခင်တကိုးတော်ဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်သခင်ယေရှုဖယားကလူမျိုးတကာတို့စီမှာဟောပြောဝင်ငှဖို့စိတ်ခိုင်းတော်မူခြင်းဖြစ်ပါတယ်တစုံတယောက်သောသူကအေးဝံဂေလိတရားကိုကြားနာပြီးခရစ်တော်ကိုယုံကြည်ရင်ကယ်တင်ခြင်းရမယ်မယုံရင်တော့သူကျိုးလွန်ခဲ့သမျှအပြစ်တစ်ခုချင်းစီအတွက်ပြစ်ဒဏ်စီရင်ခြင်းကိုခံရမှာဖြစ်ပြီးသာဝရငရေမိအိုင်ထဲမှာကပါအဆက်ဆက်မီးလျံဝေဒနာကိုခံရမှာဖြစ်တယ်။အဲ့ဒါယေရှုခရစ်ကိုယ်တော်တိုင်တုံသင်တော်မူသောတမန်တရားဖြစ်ပါတယ်။
ဒီမင်းကိုနဲ့အဆုံးသတ်ချင်ပါတယ်ယုံကြည်သူကျွန်တော်တို့အတွက်ယူဒံလူတို့ရဲ့တတ္တမမြောက်ဥပုံနေကိုစောင့်ထိန်မှုလိုသလားအပြေကတော့မလိုဘူးယုံကြည်သူတို့ဟာမောရှိရဲ့ပညာတိဂျမ်းမာပါတဲ့ဟိုဟာမလို့ရဘူးဒီဟာမလို့ရဘူးဟိုဟာလို့ရမယ်ဒီဟာလို့ရမယ်ဆိုတဲ့ပညာကနေခရစ်တော်အဖြစ်လွတ်မြောက်တော်သူဖြစ်ကြပါတယ် မိတ်ဆွေကိုဘယ်လိုလဲခရစ်တော်အဖြစ်ပညာတရားရဲ့ခြေနှောင်မှုအောက်ကနေလွတ်မြောက်ခြင်းကိုရပြီလားဥပုံနေကိုစောင့်ထိန်မှကယ်တင်ခြင်းရမယ်ဆိုတဲ့မှားယွင်းနဲ့တုန်တင်မှုအောက်မှာပဲရှိနေသလားပညာတရားကိုစောင့်ထိန်ခြင်းအဖြစ်ဘသူမှကယ်တင်ခြင်းမရနိုင်ပါဘူးခရစ်တော်ရဲ့အေးဝံဂေလိတရားကိုကြားနာပြီးခရစ်တော်ကိုအမိပြုခြင်း ဒါမှမဟုတ်ယုံကြည်ခြင်းအပြည့်သာကယ်တင်ခြင်းကိုရရှိနိုင်တယ်။ဥပုံနေကိုစောင့်ထိန်ခြင်းအပြည့်ငရဲကနေကယ်တင်ခြင်းရမယ်ဆိုတဲ့မှားယွင်းနဲ့တုန်တင်မှုအောက်မှာတင်ရှိနေရင်အဲ့ဒီမှားယွင်းနဲ့တုန်တင်မှုကနေထွက်လာပြီးတော့ခရစ်တော်ကိုသာအမိပြုပါ။ဖယားသခင်စံချိန်ကိုမမှီနိုင်တဲ့တင့်ရဲ့ ဥပုသ်ဆောင်ထိန်ခြင်းတွေတင့်ရဲ့အကျင့်တွေကိုအမိပြုမဲ့အစားလဝါကားတိုင်းမှာတင့်ရဲ့ကိုယ်စားတင့်ရဲ့အပြစ်ကြွေးအလုံးကိုစပ်ပေးတော်မူသောယေရှုခရစ်တော်ရဲ့လောက်ဆောင်ပေးချက်အပေါ်မှာသာအမိပြုပါခရစ်တော်ကိုယ်သာတင့်ကယ်တင်ရှင်နဲ့အရှင်သခင်အဖြစ်ယုံကြည်လက်ခံပါယုံကြည်လက်ခံရင်ဂတိတော်အတိုင်းတင့်ကိုကယ်တင်တော်မူမှာဖြစ်ပါကြောင်း ခရစ်တော်ရဲ့အေးဝံဂေလိကယ်တင်ခြင်းတည်ငောင်းကိုဝင်းကားပါれအလုံးအပေါ်မှာဖခင်သခင်ကောင်းကြီးအခန်းကြီး1အငယ်1မှ9အစဦး၌ဖခင်သခင်သည်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူ၏မြေကြီးသည်အစင်းတရံမရှိလွတ်လပ်လဟာဖြစ်၏နည်းနည်းရာအရက်ကိုမှောင်မိုက်ဖုံးလွှမ်း၍ဖခင်သခင်၏ဝိညာဉ်တော်သည် ရေမျက်နာပြင်ပေါ်မှာလှုပ်ရှားတော်မူ၏ဖျားသခင်ကလည်းအလင်းဖြစ်စေဟုအမိန်တော်ရှိ၍အလင်းဖြစ်လေ၏ထိုအလင်းကောင်းသည်ကိုဖျားသခင်မြင်၍အလင်းနှင့်မှောင်မိုက်ကိုပိုင်းခြားခွဲထားတော်မူ၏အလင်းကိုညှိဟုသောအမိဖြင့်၎င်းမှောင်မိုက်ကိုညှိဟုသောအမိဖြင့်၎င်းခေါ်ဝေါ်သမုတ်တော်မူ၍ညာဦးနှင့် နန်နေသည်ပထမနေ့ရဖြစ်လေ၏အငယ်6မှ8တပန်းဘုရားသခင်ကရေအလယ်၌မိုးမျက်နှာကျက်ဖြစ်စေရေနှင့်ရေချင်းချမ်းသာစေဟုအမိန်တော်ရှိသည်ဖြင့်မိုးမျက်နှာကျက်ကိုဘုရားသခင်ဖန်ဆင်းတော်မူ၍မိုးမျက်နှာကျက်အောက်၌ရှိသောရေနှင့်မိုးမျက်နှာကျက်အပေါ်၌ရှိသောရေကို ပိုင်းချတော်မူသည့်အတိုင်းဖြစ်လေ၏မိုးမျက်နှာကျက်ကိုလည်းမိုးကောင်းကင်ဟူသောအမည်ဖြင့်ဘုရားသခင်ခေါ်ဝေါ်သမုတ်တော်မူ၍ညာဦးနှင့်နန်းနှင့်သည်ဒုတိယနေ့ရဖြစ်လေ၏အငယ်9မှ15တပန်းဘုရားသခင်ကမိုးကောင်းကင်အောက်၌ရှိသောယေရှုဝေးစေကုန်းပေါ်စေဟု အမိန်တော်ရှိသည့်အတိုင်းဖြစ်လေ၏ကုန်းကိုမြေဟူသောအမည်ဖြင့်၎င်းယေရှုဝေးရာကိုပင်လယ်ဟူသောအမည်ဖြင့်၎င်းဖျားသခင်ခေါ်ဝေါ်သမုတ်တော်မူ၍ထိုအမှုအရာကောင်းသည်ကိုဖျားသခင်မြင်တော်မူ၏တပန်ဖျားသခင်ကမြေသည်မြက်ပင်ကို၎င်းစပါးတီးကိုဖြစ်စေသောစပါးပင်ကို၎င်းမြေပေါ်မှာမျိုးစေ့ပါလျက် တတိမျိုးကိုဖြစ်စေသောတစ်ပင်ကို၎င်းပေါက်စေဟုအမိန်တော်ရှိသည့်အတိုင်းဖြစ်လေ၏။မြေသည်မြက်ပင်ကို၎င်းစပါးတီးမျိုးကိုဖြစ်စေသောစပါးပင်ကို၎င်းမိမိ၌မျိုးစေ့ပါလျက်တတိမျိုးကိုဖြစ်စေသောတစ်ပင်ကို၎င်းပေါက်စေ၏။ထိုအမှုအရာကောင်းသည်ကိုဘုရားသခင်မြင်တော်မူ၍ညာဦးနှင့်နန်းနှင့်သည်တတိယနေ့ရဖြစ်လေ၏။ တပန်ဘုရားသခင်ကနေ့နေ့ညင့်ကိုပိုင်းခြားစေခြင်းဟာမိုးကောင်းကင်မျက်နှာကျက်၌အလင်းအိမ်တည်စေနမိတ်လက္ခဏာချိန်ချက်သောအချိန်နေ့ရအပိုင်းခြားနှင့်အပိုင်းခြားဖို့ဖြစ်စေ
မိုးကောင်းကင်မျက်နှာကျဉ်၌တည်၍မြည်ကြီးလင်းစရာအလင်းအိမ်ဖြစ်စေဟုအမိန့်တော်ရှိသည့်အတိုင်းဖြစ်လေ၏။အငယ်၁၆မှ၁၉ထို့သို့ဖျားသခင်သည်အလင်းအိမ်ကြီးနှလုံးတည်ဟုသောနေ့ကိုအုပ်ဆိုးရသောအကြီးတလုံးညင်ကိုအုပ်ဆိုးရသောအငယ်တလုံးနှင့်တကွကျယ်များတို့ကိုဖန်ဆင်းတော်မူပြီးလျှင်မြည်ကြီး၌လင်းစေခြင်းက၎င်းနေ့နေ့ညင်ကိုအုပ်ဆိုး၍အလင်းနှင့်မှောင်မိုက်ကိုပိုင်းခြားစေခြင်းက၎င်းမိုးကောင်းကင်မျက်နှာကျဉ်၌ဖျားသခင်ထားတော်မူ၏ထိုအမှုရာကောင်းသည့်ကိုဖျားသခင်မြင်တော်မူ၍ညာဦးနှင့်နန်းနေသည့်စတုထနေ့ရက်ဖြစ်လေ၏အငယ်20မှ23တပံဖျားသခင်ကအသက်ရှင်၍လှုပ်ရှားတတ်သောပရိသန်တို့ကိုရည်သည်များပြားစွာမွေးဖွားစေငဲ့တူလေမြေပေါ်မူးကောင်းကင်မျက်နှာချက်ပြင်ဝယ်ပြန်စေဟုအမိန့်တော်ရှိ၏ထို့တို့လျင်ရည်သည်ပရိသန်အမျိုးအလိုက်များပြားစွာမွေးဖွား၍ငါကြီးအစရှိသောအသက်ရှင်၍လှုပ်ရှားတတ်သောတရိษံအပေါင်းတို့ကို၎င်းပြန်တတ်သောငဲ့မျိုးအပေါင်းတို့ကို၎င်းဘုရားသခင်ဖန်ဆင်း၍ထိုအမှုရာကောင်းသည့်ကိုမြင်တော်မူ၏ဘုရားသခင်ကလည်းများပြားစွာမွေးဖွားကြလောပင်လေရေများကိုပြည့်စေကြလောငဲ့တို့လည်းမြေပေါ်၌များပြားစေသည်ဟုထိုတရိษံတို့ကိုကောင်းကြီးပေးတော်မူ၍ညာဦးနှင့်နန်းနှင့်သည်ပြစ်စမနေ့ရက်ဖြစ်လေ၏။အငယ်24မှ28တပံဖျားသခင်ကမြည်သည်အသက်ရှင်သောတရဝမျိုးဒီဟုသောတားရင်တို့ကို၎င်းတွားတက်သောတရိษံတို့ကို၎င်းတားရဲမျိုးတို့ကို၎င်းငွေဖွားစေဟုအမိန့်တော်ရှိသည့်အတိုင်းဖြစ်လေ၏။ထို့သောဖျားသခင်သည်တားရဲမျိုးတားရင်မျိုးမြေပေါ်မှာတွတ်တက်သောတရိษံမျိုးအပေါင်းတို့ကိုဖန်ဆင်း၍ထိုအမှုရာကောင်းသည့်ကိုမြင်တော်မူ၏။တပံဖျားသခင်ကငါတို့ပုံတရံနှင့်တညီတတရံသည့်လူကိုဖန်ဆင်းကြစို့သူသည်ပင်လေငါတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းတားရင်တို့ကို၎င်းမြေပြင်လုံးနှင့်တကွမြေပေါ်မှာတွတ်တက်သောတရိษံအပေါင်းတို့ကို၎င်းအုပ်ဆိုးစီဟုအမိန့်တော်ရှိ၏ထို့သောဖျားသခင်သည်မိမိပုံတရံနှင့်အညီလူကိုဖန်ဆင်းတော်မူ၏ဖျားသခင်ဤပုံတရံတော်နှင့်အညီလူယောက်ျားလူမိမကိုဖန်ဆင်းပြီးလျှင်အချင်းတို့များပြားစွာမွေးဖွားကြလောမြေကြီးကိုပြည့်စီ၍နိုင်ကြလောပင်လေငါတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းအသက်ရှင်၍မြေပေါ်မှာလှုပ်ရှားတတ်သောတရိษံအပေါင်းတို့ကို၎င်းအုပ်ဆိုးကြလောဟုမိန့်တော်မူ၍သူတို့ကိုကောင်းချီးပေးတော်မူ၏။အငယ်29မှ31ဘုရားသခင်ကလည်းကြည့်ရှုလောမြေပြင်လုံး၌စဘာသည်ကိုဖြစ်စေသောစဘာပင်အမျိုးမျိုးတို့ကို၎င်းမျိုးစေ့ကိုဖြစ်စေသောအတိနှင့်ပြည့်စုံသောတစ်ပင်အမျိုးမျိုးတို့ကို၎င်းတင်တို့စားเสียဖို့ငါပြီမြေသားမိုးကောင်းကင်ငှက်အသက်ရှင်၍မြေပေါ်မှာတွတ်တက်သောတရိษံမျိုးအပေါင်းတို့စားเสียဖို့မြက်ပင်အမျိုးမျိုးတို့ကိုငါပြီမည်ဟုမိန့်တော်မူသည့်အတိုင်းဖြစ်လေ၏ဖျားသခင်သည်မိမိဖန်ဆင်းသမျှသောအရာတို့ကိုကြည့်ရှုလျင်အလွန်ကောင်းသည့်ကိုမြင်တော်မူ၍ညာဦးနှင့်နန်းနှင့်သည်သတ္တမနေ့ရက်ဖြစ်လေ၏အခန်းကြီးနေ့အငယ်1မှ3ထို့သို့ကောင်းကင်မြေကြီးနှင့်တကွခတ်သိမ်းသောတစားတို့ကိုပြည့်စည်ရရှိကြ၏သတ္တမနေ့ရက်ရောက်လျင်ဘုရားသခင်သည်ဖန်ဆင်းသောအမှုကိုလက်ဆက်တတ်တော်မူခဲ့ပြီးသည့်ဖြစ်၍ဖန်ဆင်းသမျှသောအမှုရာတို့သည်ပြည့်စည်ပြီးမှထိုသတ္တမနေ့၌ငြိမ်ဝတ်စွာနေတော်မူ၏ထိုတတ္တမနေ့ကိုဖျားသခင်သည်ကောင်းချီးပေး၍တန်ရှင်းစေတော်မူ၏အကြောင်းမူကားဖန်ဆင်းပြုပြင်တော်မူသောအမှုအရာအလုံးစုံတို့သည်ပြည့်စည်သောကြောင့်ထိုနေ့၌ညီဝတ်စွာနေတော်မူ၏
ငယ်၄မှ